ဒီလိုင်းပေါ်မှာသောတာရှင်များအားလုံးမင်္ဂလာပါရှင်။ Librasu Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရရှင်။အခုတင်ဆက်ပေးခြင်းတဲ့ဝိထုတိုလေးကတော့ဆီယမခင်မြတ်မာရဲ့ဦးငယ်ဆိုတဲ့ဝိထုတိုလေးကိုတင်ဆက်ပေးခြင်းပါရရှင်။နာမည်ရင်းကတော့မောင်ငယ်။ကျွန်တော်တို့ဒူရီတူမတွေကတော့ချစ်စနိုးနှင့်ဦးငယ်လို့ခေါ်ကြသည်။ဦးငယ်သည်အမေအကိုအရင်ဖြစ်သည်။ဦးလေးသုံးယောက်ရှိသည့်အနက်ကျွန်တော်သည်ဦးငယ်ကိုအတွေ့အထိဆုံးဖြစ်သည်။ဦးငယ်သည်အရက်ရှိသည်မျက်နာသွေးသည်နှာခေါင်းနှင်းနှဲပွားသည်တကူလုံးကိုခြုံပြောရလျင်မင်းသားသူ့မောင်နှင်းစင်သည်သူ့မောင်သည်ကျွန်တော်ချစ်ရသောအနုပညာရှင်လေးဖြစ်လေသည်ဦးငယ်နှင့်တူသဖြင့်သူ့မောင်ကိုသဘောကျလေသလားသူ့မောင်ကိုသဘောကျသဖြင့်ကိုချစ်ရတဲ့ဦးလေးကိုသူ့မောင်နှင်းစင်သည်ဟုထင်မိလေသလားမပြောတတ်ပါတေချာတာကတော့သူတို့နှစ်ယောက်စလုံးအရဲအရန်တောက်ကြသည့်နေရာတွင်အလွန်ကိုတူပါသည်နှစ်ယောက်လုံးအရက်ကြောင့်တရားသည်လဲတူလေသည်ဦးငယ်သည်မူလာတန်းကျောင်းအုပ်ဖြစ်သည်ဟာကျောင်းဆရာကအရက်အလောက်တောက်ရသလားလူတွေကြီးညိုပြက်မှာပေါ့ဆိုပြီးတွေးမိကောင်တွေးမိပေမည်မထင်လေနှင့်အရက်တောက်သည်ကိုမုံသောကျွန်တော်သည်ပင်ဦးငယ်အရက်တောက်လာလျင်အလွန်ပျော်ပါသည်အပေကျောင်းဆိုသောဦးငယ်မူလာလျင်ပုံမြင်များတပုတ်ပြီးတပုတ်တန်းစီပြောပြသောကြောင့်ဖြစ်သည်ဦးငယ်သည်အရက်တောက်တော်လဲအလုတ်တော်များကိုလုံးဝမလေးဟင်းအောင်ဆောင်ရွက်သည်ထို့ကြောင့်အထက်ကဦးငယ်ကိုအလေတန်းကျောင်းအုပ်တို့ပေးတော်လေဦးငယ်ကကလေးတွေကိုတင်ရတာပိုသဘောကျသည်ဟုဆိုကမယူတင်ထက်ကူပကြီးမေပုံကအစာသူ့ကိုယ်တိုင်ဆွဲသည်ဘောလုံးကွင်းလုပ်ပေးသည်သူ့ကျောင်းလေးကအိမ်တခန်းစာတတာရှိသောမူလာတန်းရွာကျောင်းလေးသူ့အိမ်မှာမူသူ့ဤရုံကန်းသာဖြစ်သည်ရုံကန်းမှာပဲနေသည်ရုံကန်းမှာပဲအလုပ်လုပ်သည်ရုံးကန်းမှာပဲစားသည်အဲ့လျင်ရုံးကန်းထဲသို့ကလေးရီထိုင်သောထိုင်ကုန်သုံးပုံကိုရွှေ့ဇက်ဖာရီခင်းအိပ်သည်မနက်ခင်းမှညအထိသူ့အပေါင်းအသင်းတွေကတဒန်းနှစ်တန်းအဆရှိသောမူလာတန်းကလေးတွေသာဖြစ်သည်ကျောင်းဆင်းတော်လည်းကလေးတွေကမပြန်ကြဦးငယ်နာတွင်ကပ်နေကြသည်ကလေးတွေတယုံယုံနှင့်နေရသည်ဘိုးပင်ဦးငယ်ကအလွန်သဘောကျသည်ထမင်းဟင်းကတော့မငတ်ရှာကျွာကလာပို့ပေးကြသည်ချစ်တာကိုလေးစားသည်ကိုဦးငယ်ကရသမြလာစာကိုသူသုံးသင်းတလောက်သုံးတာထက်ပေးပြကန်းပြတာများသည်အဖွားအိမ်ဦးငယ်အမေအိမ်ပြန်လာလျင်အမေရီအမရီကပေးလိုက်သမြအဝတ်အစားအသုံးဆောင်ပတ်စံမှန်သမြသူစားတင်ရရွာရောက်လျင်အကုန်ပေးပြလိုက်၏ဦးငယ်သည်တူတူမရီတဲ့တွင်ကျွန်တော်ကိုအချစ်ဆုံးဖြစ်ပါသည်ငယ်စဉ်ကလေးကကျောင်းမနေခင်အရွယ်ကလေးကလရေးလှတင်ပေးသဖြင့်ကျွန်တော်လရေးမှာအလွန်လှပါသည်ယခုလရေးမကြည့်ရန်သို့သောဦးငယ်လရေးလောက်မလှပါဦးငယ်လရေးသည်စက်ဝိုင်းလေးတွေစီထားသလိုဝိုင်းဝိုင်းညီညီလေးနှင့်ရမ်းလှပါသည်စာတင်ပြီးလျင်ကျွန်တော်လက်ကိုဆွဲပြီးငင်းငယ်ကုန်းစင်ကအလင်းရောင်စာအုပ်ဆိုင်သို့သွားပြီးစာအုပ်ငှားကြသည်စာအုပ်ဆိုင်တွင်တအုပ်ပြီးအောင်ဖတ်သည်ဒီမှာအခြားစာအုပ်တအုပ်ငါသည်ကျွန်တော်လည်းအဲ့ဒီအကျင့်ကူလာသည်သူ့အတွက်ဝိထုစာအုပ်တအုပ်ကျွန်တော်အတွက်ဘိုးဘိုးစာအုပ်ငါပြီးပြန်ချသည်ဦးငယ်သည်ကျွန်တော်ဤစာဖတ်ဝါဒနာကိုပြောထောင်ပေးခဲ့သူဖြစ်သည်ကျွန်တော်အတန်းကြီးလာတော့ဦးငယ်နှင့်အရင်လိုတိတ်မသွားပြတော့ပါသို့တော့ဦးငယ်ငါလာသည်။စာအုပ်တွေကိုခိုးခိုးဖတ်ပါသည်သူကငယ်သေးသည်ဆိုပြီးပေးမဖတ်ပါသို့တော်မလောက်ခိုင်းသည်ကိုပို၍လှုပ်ချင်သောလူတဘာဝအရာကျွန်တော်သည်မရမကခိုးဖတ်ပါသည်နောက်တော့မဖြစ်တော့ဘူးဆိုကကျွန်တော်ပါဖတ်လို့ရသောစာအုပ်တွေကိုငှားလာပေးပါသည်လာကားထုတ်သောနေများတွင်မူဘိုဘိုစာအုပ်အစင်ငှားလာပေးပါသည်ကျွန်တော်ကိုရန်အထိဘိုဘိုစာအုပ်နှင့်အဆက်အသွယ်မပြတ်ခဲ့ပါကျွန်တော်စာစီစာကုန်းရေးထားသည့်စာအုပ်များကိုယူသွား၍သူတပည့်များကိုပြပါသည်သူတပည့်များကြားတွင်ကျွန်တော်သည်အလွန်ရေပန်းစားခဲ့ပါသည်တကူးတကလာတွေ့သူများပင်ရှိ၏ဦးငယ်တွင်ထူးဆန်းသောအတွေ့အကြုံများကိုတစ်ခါတရံတွေ့ရတတ်သည်တနေ့ဦးငယ်ကသူ၏ယောက်ျားစီစပိန်ကိုစိတ်ပါလက်ပါတုံနေသည်သို့သောသူတုံနေသည်မှာစပိန်၏တာယာများဖြစ်နေသဖြင့်ကျွန်တော်စိတ်ထဲဘဝင်မကျဖြစ်သွားသည်ဦးငယ်တာယာတွေကိုဘလောက်တန်းပြန့်အောင်လုပ်လို့ပြန်ပွားမှာပဲဟာစပိန်မှာတာယာမရှိရင်ဘယ်လိုသွားမလဲနောက်ပြီးသူတို့ကငါတို့သွားချင်ရသွားနိုင်ဖို့သူတို့ကိုသူတို့အဖိခံရတာငါကတော့တိတ်ကျေစုတင်နေပေသွားရင်ထက်တုံမှာပေါ့ဦးငယ်အဖေကိုတိတ်တဘောမကြခဲ့တော့လဲကျွန်တော်လည်းပြန်မပြောတတ်တော့ငြိမ်နေခဲ့ရသည်ကျွန်တော်တက္ကသိုလ်ရောက်တော့ဦးငယ်နှင်းတိတ်မတွေ့ဖြစ်တော့သ
ူလဲမအားကျွန်တော်လဲမအားတခါတခါသူအမရပူရာကျောင်းသို့စီဝေးသွားတတ်တိုင်းရတနာဘုံကျောင်းရှိမှတွေ့မိ၍လှမ်းနှုတ်ဆက်မိုံမျှသာတွေ့ရသည်တနေ့ကျွန်တော်ကျောင်းကပြန်လာတော့အိမ်ရှိမှဥငယ်နှင့်အမေထိုင်စကားပြောနေသည်ကိုတွေ့လိုက်ရသည်လာလာနင်းနဲ့တွေ့ကျင်နေလို့ကျောင်းကပြန်လာတာကိုစောင့်နေတာလို့ပြောသည်စိတ်ထဲမှာပြောလိုက်တဲ့ဖြစ်ချင်းဘာသာအုပ်တွေဖတ်နေလေဘူဘူစာအုပ်တတိယသေးလားအစရှိသဖြင့်စကားများအကြကြီးပြောနေကြ၏ဥငယ်ရောဘာရီလုံနေလဲမေးတော့ရဲသည်ရွာမှာငါခွန်ငါအားလေးနဲ့စာကြည့်ရိုက်လေးဖွင့်ပေးတာငါလည်းခရီးတစ်ပတ်လောက်ထွက်သွားရောရွာဟာတွေကငါစာကြည့်ရိုက်ကစာအုပ်တွေကစာရွက်တွေနဲ့တင်မောသီးတွေတည့်ရသီးတွေထုတ်ပြီးမူးဆဲပို့လို့ငါမဖြစ်သေးတဲ့စာကြည့်ရိုက်လေးကုန်မရောလားငါမှစိတ်မကောင်းဖြစ်ရခက်ဒေါသဖြစ်ရခက်နဲ့ပြောပြီးရည်သည်ထို့နောက်ငိုင်းသည်အသိဉာဏ်မဖွင့်ပြိုသေးသည့်ရွာသားများကိုစာပေနှင့်မိတ်ဆက်ပေးခြင်းသည်သူဆန္ဒပြတ်သွား၍စိတ်မကောင်းတော့ဖြစ်သွားလိမ့်မည်သူကစာအုပ်တွေကိုတံပိုးထားသလောက်ရွာကလူတွေကတံပိုးမထားတတ်သောအခါဂယုဏဒေါသနည်းနည်းတော့ထွက်သွားလိမ့်မည်ကျွန်တော်ကြားမဂဇင်းမှာစာရေးသည်ကိုသည့်သဖြင့်ဝန်တာကထိုစာအုပ်တွေကိုယူသွားလေသည်ငါမှဖုံးမရှိဘူးမဝယ်နိုင်သေးဘူးငါနဲ့ကိုဆက်သွယ်ခြင်းရင်ဒီစာအုပ်တွေထဲစာညက်ပြီးထားခဲ့မယ်။နင်ကပြန်ညက်ပြီးထားခဲ့ငါလားယူမယ်။မဟာရန်ပါအောင်လို့ကြားလာ။ဟုပြောပြီးပြန်သွားသည်။ထိုခေါက်ကနောက်ဆုံးတွေ့ပြီဆိုတာသိလျင်ဦးငယ်ကိုကျွန်တော်ဆွဲထားခဲ့လိမ့်မည်။ထိုနေ့မှစ၍တနေ့ကြော်ကြော်လောက်မတွေ့ပြတော့။ဒါပေမဲ့နှစ်ရက်နှစ်လ2016မှာတော့တွေ့ဖို့အကြောင်းဖန်လာသည်။ထိုနေ့နနက်ကအဖေနဲ့ကျွန်တော်ဈေးသွားသည်။ဈေးဝယ်ပြီးဆိုင်ကယ်ပေါ်အတက်ဖုံးဝင်လာသည်ဦးငယ်ဆုံးပြီတဲ့ဆိုင်ကယ်ပေါ်ဘလို့တက်ပြီးဘလို့အိမ်ပြန်ရောက်လာခဲ့သည်ကိုသတိမထားမိလိုက်တော့ပါအိမ်ရောက်တော့အမေကသူ့ခရီးဆောင်အိတ်ကြီးကိုကင်ပြီးငိုနေသည်ကိုတွေ့လိုက်ရသည်ငါကိုတောင်းဝင်မကြည့်ဘူးဟိုနေ့ကငါစီဖုံးဆက်တာမအားလို့မကင်လိုက်ရဘူးတတူတူပြောပြီးငိုနေတော့အမေကိုကြည့်ပြီးမျက်ရည်လဲလာသည်ထို့နောက်ဦးငယ်စာတင်ရာကျောင်းသို့လိုက်သွားသည်သူချစ်တဲ့ကြောင်ကန်းထဲမှာတယောက်တည်းဆုံးသွားခဲ့ခြင်းဖြစ်သည်နေမကောင်းဖြစ်သည်မှာကြာပြီဖြစ်တော့လေသူ့အတွက်ဝင်တော့ဝင်ဖို့ဖြစ်မည်ဆို၍အိမ်ကိုမပြောရန်မှားထားတဲ့လေကြောင်ခန်းဝမှာဦးငယ်ကိုပြင်ထားလေသည်မျက်နာကပြုံးလျက်ဘေးနားမှာကသူ့အချစ်တော်မူလာတဲ့ကလေးတွေသူတို့ကိုမေးကြည့်တော့မမဆရာကြီးကလေရဲတွေတောက်တာပလင်းတွေမှာအာကြီးပဲဆိုပြီးကြောင်နောက်ဖက်သူဆွဲခေါ်သွား၍ပြလေသည်အရဲပလင်းပုံအထက်လိုက်ဘေးနားကထင်းပုံတောင်တည်သွားသလိုလိုဆရာကြီးဖျားနေတာကြာပြီမမရဲ့အရဲဖြတ်ထားတာတိတ်မကြသေးဘူးတစ်ချိန်လုံးအန်းနေတာသားတို့ကအိမ်မပြန်မဲဆရာကြီးကိုစောင့်ပေးတာသားတို့ပဲအံပတ်ကျုံးရတယ်သားတို့ပဲနှိပ်ပေးရတယ်လူကြီးတွေလာတယ်ဒါပေမဲ့ဆရာကြီးကအလားမခံဘူးအလုပ်ပြတ်မှဆိုလို့သားတို့ကိုလည်းပြန်ခိုင်းတယ်ထမင်းစားရေချိုးပြင်သားတို့ကပြန်လာတာဆရာကြီးကိုစိတ်မချလို့လူကြီးစကားတွေပြောနေတော့ကလေးတွေကိုကြည့်လိုက်တော့အလွန်ဆုံးရှိလေးတန်းလေးတွေအဲ့ဒီနေ့ကရွာမှာပွဲရှိတော့ကျွန်တော်တို့ကိုအိမ်ပြန်ခိုင်းနေကျွန်တော်တို့ကလည်းပွဲကြည့်ကျင်တော့အိမ်ပြန်သွားတယ်ဆရာကြီးကတတ်တာနေပြီဆိုပြီးမနေ့ပြန်စားသင်မယ်ဆိုပြီးတောင်းပြောနေသေးတာမနေ့လည်းရောက်ရောကျွန်တော်တို့ဆရာကြီးကိုကရင်ပေါ်မှာမတွေ့လို့အိမ်သာသွားတယ်ထင်ပြီးလိုက်ရှာတယ်ဆရာကြီးကအံပတ်တွေထည့်ထားတဲ့ရေပုံးသားမှာလဲနေတာပြီးတော့အေးဆန်နေရပဲအန်ထားတာတွေကလည်းအများကြီးပဲဒီပုံးနဲ့အပြေပဲဆိုပြီးရေပုံးကိုပြသည်ရှင်တဲ့နှင့်သွားသည်နာရီထားသောကြောင့်မှတဖြည်းဖြည်းလူများလာသည်မိသားစုတွေစုံလာသည်မောင်နှမရှိယောက်ရှိသည့်အနံမောင်ငယ်လေးကအရင်ဆုံးသွားရသလားဆိုပြီးအလွန်တရားရှိပါသည်ဆိုတော့ကြီးတော်အကြီးဆုံးကတောင်းငိုသည်ဘသူတေတေမငိုခဲ့သောကျွန်တော်လူသေးကြောက်သောကျွန်တော်ဦးငယ်နာကမခွာနိုင်နာရီချကနီတော့ဥငယ်တပည့်တွေအသက်30 40နီးပါးတွေရောက်လာသည်ဆရာကြီးထကျွန်တော်တို့ဆိုင်သွားထိုင်ရအောင်ဆရာကြီးကျွန်တော်ကိုဆုံးမပါအောင်လားအစရှိသဖြင့်စကားပြောလိုက်ဥငယ်ကိုဖက်လိုက်နန်းလိုက်ဖြင့်ယောက်ျားရဲ့မကြီးတွေကအော်ဟစ်ငိုနေကြတာမြင်မှကျွန်တော်မျက်ရည်တွေပေါက်ခနဲပေါက်ခနဲကျလာပြီးအာရပါရငိုတော့သည်ကြာကြာရရယောက်ျားရဲ့မကြီးများကိုလျင်ပူပြီးခံစားရသည်ကိုဥဖိုးကြဤမိတဆိုးရှင်ပြုစကပြေမာတာစာတွေ့ဖတ်ဖူးသည်ယခုတော့ယောက်ျားရဲ့မတယောက်တည်းတမကအုပ်စုလိုက်ငိုနေသည်ကိုမြင်ဘူးလေပြီ
နိုင်ချာကနီတော့ကလေးတွေအဖြူစိမ့်တွေဝစ်ပြီးလာကြတော့သည်ထို့နောက်အမိန်စာပြန်သည်သူချစ်ရတဲ့ကြောင့်နဲ့တက်ဆိုင်ခြင်းမရှိတော့ဟုပြောခံရတာကိုသူသိလျင်ဘလောက်တောင်များခံစားလိုက်ရမလဲတွေးမိသည်ထို့နောက်တောင်အင်းမြောင်အင်းရောက်တော့မိသားစုတွေကိုနောက်ဆုံးအနေနဲ့ကြည်ခိုင်းလေသည်ကျွန်တော်မငိုမိတော့ပါသွားပေအောင်တော့ဦးငယ်ရေးဆိုပြီးစိတ်ထဲကနှုတ်ဆက်လိုက်သည်မိတကြိုတဲ့အခန်းနဲ့အလောင်းစင်ကိုဆွဲယူသွားသည်မိုးတန်တွေပွက်ခနဲ့နောက်ဦးငယ်တန်ရရီစာအုပ်တွေလာပို့ပေးသည်အတူကောက်ခက်ပြက်ပြက်လေးတွေရေးထားသည်မှာချစ်စရာ12ရက်10လ2014ရွာမှာအလူရှိတယ်အသားဟင်းမစားရတာကြာပြီနေဟ73ရက်17လ2015လက်ထဲပတ်စံတရားပဲကျန်တော့တယ်အကျွေးလာတောင်းနေပေးစရာမရှိတော့ပြောခံရတယ်စိတ်ထဲနာတယ်ပိုက်ဆံလေးတထောင်တောင်းပေးစရာမရှိဘူးနောက်ဘယ်တော့မှပတ်စံမချေးတော့နောက်တစ်ခါကတော့ရက်ဆွဲမမတ်မိတော့အရက်ဖြတ်ထားတာကြာပြီအသားရည်လည်းကောင်းလာတယ်ဒါပေမဲ့ပြန်တော့ချင်းနေတယ်လူဆိုတဲ့မျိုးကမကောင်းတာတော့တအားကြိုက်သဟငါလဲလူတဲကလူပဲဖတ်ခဲ့သမျှဖတ်မိသမျှဒဏ်ရာရီအပိုင်းစာလေးတွေအဲ့ဒီနောက်ပိုင်းဦးငယ်ကိုအိမ်မက်မက်သည်မက်မက်ရရအဆောင်ပြောင်းကစားကရင်ပြောင်းကစားမှုအိပ်ပျော်တယ်လို့လို့မပျော်တယ်လို့လို့မိကနေအိပ်ပျော်သွားပြီးကရင်ချေရင်မှာဦးငယ်ရက်နေတယ်လို့ခံစားရသည်လက်နိုးလာတော့ထူးဆန်းတယ်လို့လို့ခံစားရသည်မပျော်ပြတဲ့အင်ကိုဖုံးဆက်ရင်စကားဆက်မိတော့အဲ့နေ့ကတလားပြည့်ဆုံးကတ်တယ်။နောက်မမတ်တော့ဘလောက်ချိန်ကြကြသတိရနေစေဖြစ်ပါသည်။တခါမှမတွေးလိုက်ရခြင်းကြောင့်ပို၍ယူကျုံမရဖြစ်ရပါသည်။ဦးငယ်ရေဦးငယ်ကထွေထွေထူးထူးဘာမှမဆုံးမဖြစ်ပေမဲ့ဦးငယ်ကိုဆုံးရှုံးပြီးကြတဲ့ကကိုဘေးကလူတွေကိုတံပိုးထားတဲ့အကောင်မှန်တိလာတယ်။ချစ်တော်ဦးငယ်တယောက်ကောင်းရမွန်ရာရောက်ပါစေ။အဆုံးထိနားဆင်ပေးတဲ့ Libra Su ရဲ့သောတာရှင်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ Now Audio Book လေးတွေမှာပြန်တွေ့ကြမယ်နော်။